We bought the Nasura. Jimmy no solution, do I? We bought the Nama, a Cheganyan Nakoshiko. Paro say, Namarupa Prisida, Nyan net, Pisia Breganya, no call. Eddie Chigan, we bought the Nanyan Nakoshi. Namadiga, we bought the Nadia, Atobi, so in Jinya go, Joe, we don't. ปรมัตถะเตียะကိုသိမြင်အောင်ရှုနိုင်မှုကဒါအရေးကြီးတယ်ပြညာကိုမကျော်နိုင်ပဲနဲ့ရုဒ္ဓမန္တန်တမလို့ဆိုတဲ့ဒါတွေကိုပေါက်ရောက်သိမြင်မှုမရှိဘူးရုဒ္ဓယန္တန်တရားကိုမသိမြင်နေဘူးဆိုလို့ရှိရင်ဒါဝိပဿနာဖြစ်ဖို့ဝေးနေသေးတယ်အာယုံမှာအဲ့ဒါရုဏ္ဏဓမ္မကိုမြင်အောင်ရှုစွာကြည့်ရ ยินเนี่ยสรว่าเบญก็นี่จี้อ่ะมั้ยเลยสรโลกมาหลูတွေมาอสวยก็ตัตวะဆိုတဲ့อสวยงาဆိုတဲ့อสวยသူတစ်ပါးဆိုတဲ့อสวยงาသူတစ်ပါးယောက်จำไม่มาဆိုတဲ့อสวยတွေကအမတန်မှာဖုံးလွှမ်းပြီးတော့ကာကွယ်ထားသည့်အတွက်ကြောင့်ယုဒ္ဓမန္တန်ဓမ္မကိုသိမြင်မှုတัตวะဆိုတဲ့အတွေးကြီး မာယွင်းတဲ့စိတ်ထဲကမှတ်သားထားတဲ့တတ္တတင်ညာဆိုတဲ့စိတ်ရမှတ်သားချက်ကြီးဟာဖြောက်ဖြက်ပြဖို့အမတန်ခဲတယ်။တင်ညာဝိပ္ပန္နတာလို့ခေါ်တယ်။အမှတ်မှားနေတာကြီးကခြေဖြက်ဖို့တော်တော်ခက်တယ်။အမှတ်မှားရုံနဲ့မဟုတ်ဘူးစိတ်ထဲကအတိလဲမှားနေတယ်။အတိမှားရုံနဲ့မကဘူးအမြင်လဲမှားနေတယ်ပေါ့။တင်ညာဝိပ္ပန္နတာစိတ်တဝိပ္ပန္နတာဒိဋ္ဌိဝိပ္ပန္နတာ။အဲ့ဒီမှားယွင်းနေတဲ့အမြင
hallucination ဆိုတာအရင်သမားတွေအရင် movie အရင်ကြောင်းနေတဲ့အခါမှာ hallucination ဆိုဖြစ်တတ်တယ်တစ်ဖက်သားကိုကြည့်ပြီးသူ့ကိုရန်လုံးနေတယ်လို့သူကထင်တာဒါအရင်သမားအရင်ကြောင်းတယ်ပေါ့နော်အဲ့ဒါလိုပဲပုထုဇဉ်တွေလည်းပဲဝိပ္ပန္နတာအမှားကြောင်းအတိကြောင်းအကြောင်းတွေရှိနေတယ်ယုတ်တရားနန္တရားကိုပဲငါလို့ထင်နေတယ်သူလို့ထင်နေတယ်ယောက်ျားလို့ထင်နေတယ်မိန်းမလို့ထင်နေတယ်အပေါ်ယံပုံလွှာလေးကိုကြည့်ပြီးတကယ်အစ်စ်လို့ထင်နေတာအဲ့ဒါလို့ထင်နေတဲ့အထင်ကြီးတွေကိုပျောက်သွားအောင်တကယ်အစ်စ်ကိုမြင်လာအောင်တကယ်အစ်စ်ဆိုတာလူဆိုတာတကယ်တော့မရှိဘူးတတ္တဝါဆိုတာတကယ်တော့မရှိဘူးဒီယုတ်နဲ့နန်းနှမျိုးပဲရှိတယ်ဆိုတာကိုရှင်းရှင်းလင်းလင်းကြီးသိမြင်ပြီးတော့တတ္တဝါဆိုတဲ့အမှတ်မှားမှုကြီးတတ္တဝါရှိတယ်ဆိုတဲ့အတွေးမှားမှုကြီးစိတ်ထဲကအတိမှားမှုကြီးအဲ့ဒါကြီးကိုကြော်လွှားသွားနိုင်ပြီဆိုလို့ရှိရင်ဒါနာမရူပပြိစေတဉာဏ်ဆိုတာရပါမယ်အဲ့ဒီအဆင့်မရောက်လို့ကဝိပဿနာဉာဏ်ဖြစ်ဖို့ဆိုအဝေးကြီးရှိသေးတယ်